အားလုံးပဲမင်္ဂလာပါကျွန်တော်ယနေ့ပြောပြမယ့် tutorial video file လေးကတော့ကျွန်တော်ဒီ graphics လုံးအလှစလုံးလေးတွေတောင်းတာပဲဖြစ်ဖြစ်လူပြောများတဲ့ 3D test လေးကိုကျွန်တော် tutorial video file လေးနဲ့လုပ်ပြသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ THIHA ပါကျွန်တော်ဒီမှာပထမဦးဆုံးဒီ file နဲ့ကနေပြီးတော့ new ပေါ့ကျွန်တော် new file ကိုကျွန်တော်တို့ယူလိုက်ပါမယ်ကျွန်တော်သမီးနာမည်ပဲကျွန်တော်ရေးလိုက်ပါတယ်ကျွန်တော်အဲ့ဒါပြီးပြီဆိုရင်ကျွန်တော်ဒီမှာဒီ layer ကိုကျွန်တော်တို့ထောက်ပြီးတော့ right click နဲ့လိုက်ပါ right click နေပြီးတော့အောက်ဆုံးမှာ new 3D ဆိုတဲ့ဟာပါပါတယ်အဲ့ဒါကိုကျွန်တော်တစ်ချက် click လိုက်ပါအဲ့ဒီမှာသူကမေးပါလိမ့်မယ် yes နဲ့ no နဲ့ yes ကိုနှိပ်ပေးလိုက်ပါဒီ 3D layer ဘက်နဲ့ကြာလာပြီဆိုလို့ရှိရင်ကျွန်တော်ဒီမူရင်း layer ကိုကျွန်တော်ပြန်သွားပေးပါပြီးတော့ဒီ background ကိုတစ်ချက် click ပြီးတော့ right click နှိပ်ပြီးတော့ postcard ကိုပြောင်းပေးပါပြီးရင်ဒီ background layer ရဲ့ကျွန်တော်တို့ဒီ text layer ရဲ့နှစ်ခုကို selection မှတ်ပြီးတော့ကျွန်တော်တို့ keyboard ကနေ control E အဲ့ဒီ layer နှစ်ခုကိုကျွန်တော်တို့ပေါင်းပေးလိုက်ပါပြီးပြီဆိုရင်ကျွန်တော်ဒီဘက်က 3D ကိုသွားပေးပါ 3D မှာ text ကိုရွေးပေးပါပြီးရင်ကျွန်တော်ဒီ property တွေကိုသွားလိုက်ပါ property ထဲမှာကြိုက်တဲ့ပုံစံကိုကျွန်တော်တို့ပြောင်းလို့ရပါတယ်ကျွန်တော်ကတော့ဒီ bevel frame ဆိုတဲ့ဟာလေးကိုပဲကျွန်တော်ရွေးလိုက်မှာဖြစ်ပါတယ်ဒီမှာ new infinite light ဆိုတဲ့ဟာကိုအမှန်ချစ်လိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့လိုသလိုအလင်းကိုချိန်လို့ရပါတယ်အရိပ်ကိုချိန်လို့ရပါတယ်စင်ပြေလောက်တဲ့အနေထားရရင်ကျွန်တော်တို့ဒီမှာ share ကို noise လုပ်လို့ရပါတယ်rada ချမှာဖြစ်ပါတယ်နည်းနည်းတော့ကြာတယ်ဗျအစိတ်ရှိရှိနဲ့တော့နည်းနည်းတော့စောင့်ပြီးလိုက်ပါဒါဆိုရင်ရပါပြီဒီ 3D workspace ကနေကျွန်တော်တို့ photography ဒါကျွန်တော်အမြဲသုံးတဲ့ photography workspace ကိုပြောင်းလိုက်လို့ရှိရင်ကျွန်တော်တို့ဒီ layer ကိုတင်လို့ရပါပြီသုံးလို့ရပါပြီကျွန်တော်ပြောပြပေးတဲ့ video file တွေကမိတ်ဆွေတို့တောင်းတနေသုံးတယ်ဆိုရင်ကျွန်တော်ရဲ့ဒီ channel ကို like and subscribe လုပ်ခဲ့ပေးပါဦးအားလုံးအဆင်ပြေကြပါစေ